TV ရှင်းမှာထိုင်ပြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုကုန်ရှိုံနဲ့မြန်မာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။နှုတ်လွင့်ပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါတယ်။ Ooredoo စဉ်ကပ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တရက်ကို80ပဲကျမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါနေပြအိုလီဂန်နာဆိုရှာကသူ့အသင်းနေနဲ့ပြီးခဲ့တဲ့လကပရီးမီးယားလိမှာအလုတ်အကျိုးစားဆုံးအသင်းဖြစ်လာဖို့တောင်းဆိုခဲ့ပါတယ်။ဒါပေမဲ့တရားသည့်အတွင်းအလုတ်အကျိုးစားဆုံးကစားသမားစရင်တဲတော့မန်ယူကစားသမားတွေပါဝင်လာခြင်းမရှိရာတွေ့ရပါတယ်။ဒီနှစ်ဘောလုံးရာသီမှာ Chelsea ပရိသတ်တွေဟာနေပြစာရီရဲ့ကစားကွက်ပုံစံကိုမကျင်မနှက်ဖြစ်ပြီးဝေဖန်မှုတွေလည်းပြုလုပ်ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ကစားသမားတွေကအရာအလုံးမပေးဆက်ဘူးလို့တော့ပြောလို့မရပါဘူး။ဒီရာသီအတွင်းအလုတ်အကျိုးစားဆုံးကစားသမားစီးရဲ့ထိတ်ဆုံး10ဦးစီးရင်မှာ Chelsea က3ဦးထိပါဝင်လာခဲ့ပါတယ်။ Jorginho က 418.8 ကီလိုမီတာအကွာအဝေးကိုပြေးထားသလို Kanté ကလည်း409ကီလိုမီတာနဲ့ Amplitude က 403.3 ကီလိုမီတာအသီးသီးပြေးလွှားထားခဲ့တာပါ။Crystal Palace အသင်းရဲ့အင်ဂျင်ဖြစ်တဲ့ Milivojevic ကတော့ 448.1 ကီလိုမီတာနဲ့အကွာအဝေးအများဆုံးပြေးလွှားကစားထားပြီး Burnley ရဲ့ကွင်းလယ်လူ Jack Costa က 1.5 ကီလိုမီတာပိုပြေးထားပါတယ်။ Antiti, Maata, Sigurdsson, Andulari, Dukuri နဲ့ Vinci Weldo ဟာလည်း Premier League ရဲ့အလုတ်အကျိုးစားဆုံးကစားသမားတွေဖြစ်ပါတယ်။အင်္ဂလန်လက်ရွေးစင်လူစရင်တဲ့ရွေးချယ်ခံခဲ့ရတဲ့ Nathan Raymond နဲ့ Declan Rice တို့လည်းဒီစရင်ရဲ့20ဦးစရင်ထဲမှာပါဝင်တာကြောင့်နီးပြစောက်ခိတ်အတွက်အားတက်စရာပါ။ဒီနှစ်မှာနီးပြ Club ရဲ့အလှည့်ကျအသုံးပြုခံရတဲ့အသက်33နှစ်ရွယ်ဝိုင်ရင့်ကွင်းလယ်လူ James Mina ကတပွဲပြန့်မြ 12.68 ကီလိုမီတာအထိပြေးနိုင်တာတွေ့ရပါတယ်။ဒီကေလာကအသင်းလိုက်အလုတ်ကြိုးစားဆုံးအသင်းမှာအာဆင်နယ်အသင်းကထိပ်ဆုံးမှာရှိနေပြီးစပါးအသင်းကဒုတိယနေရာမှာရပ်တည်ခဲ့ရတယ်လို့ Sun Sport ကဖော်ပြခဲ့ပါတယ်။မန်ယူအသင်းက Everton ကို၄ဂိုးမရှိနဲ့ရှုံးနိမ့်ခဲ့တဲ့ပွဲပြီးမှာဆိုရှာကသူ့အသင်းကို Premier League မှာအလုတ်ကြိုးစားဆုံးအသင်းဖြစ်လှုပ်ဆောင်သွားဖို့ဆုံးဖြတ်ခဲ့တယ်လို့ထုတ်ဖော်ပြောဆိုခဲ့ပါတယ်ရှင်။